ရှမ်းပြည်မြောက်ပိုင်းကြောင်မွေမြို့ကစစ်ပေးရှောင်စခန်းတွေကိုစစ်ကောင်စီကပိတ်တင်ခိုင်းပြီးစစ်ပေးရှောင်တွေကိုနေရက်ကိုပြန်ဖို့ညွှန်ကြားထားပြီးမဲ့စစ်ပေးရှောင်တွေကပြန်နိုင်တဲ့အခြေအနေမရှိသေးဘူးလို့ပြောပါရတယ်။ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါဗျာ။ကျောင်းမင်းမြို့ကျွန်းရစစ်ရှောင်စခန်းတွေကိုပိတ်သိမ်းဖို့ရည်ရွယ်ချက်နဲ့စစ်ကောင်စီတပ်ကစစ်ပေးရှောင်ပြည်သူတွေကိုနေရက်ပြန်ရည်ညွှန်ကြားလာတာဖြစ်တယ်လို့ဘုစွန်ကျေးရွာကနေကျောင်းမင်းမြို့ကိုစစ်ပေးသိမ်းရှောင်လာတဲ့စစ်ပေးရှောင်အမျိုးသမီးတစ်ယောက်ကပြောပါတယ်ညခိုင်းနာဟိုသူစစ်တပ်ကသူကပြောတာကျောင်းမင်းမြို့မှာဟိုတုတ်ခတ်မရှိရဘူးပဲအဲ့လိုပြောရတယ်ပြောပြန်သွားလို့ရှင်ပြန်လို့မရတော့လေခေါ့ဒီမတို့ရွာကိုဆုံရပါနေတဲ့စစ်တပ်ကမပေးပြန်တော့လေဒီမတို့ရွာနေတဲ့ဟာစစ်တပ်ကတော့ပလောက်စစ်သားတွေကတည်းကအဲ့အမလေပြန်သွားရင်လေဟိုအရှင်လည်းမပြေဘူးပြန်သွားလို့ပြန်လို့ရတယ်ဟိုပါလေဒီမတို့အိမ်ထဲမှာပါမဆိုမရှိတော့လေသူတို့အကုန်လုံးယူသွားတယ်ဟိုပါလေတတိပိပိကြားတာတော့ဟိုဒီအဲ့အဖွဲတွေအကုန်လုံးယူသွားတယ်လက်တလို့ကြောင့်မင်းမြို့နယ်အတွင်းတိုက်ပွဲအခြေအနေတွေကငြိမ်သက်နေပေမဲ့လေခုစွန်ကျေးရွာချေ TNL ရဲ့အဖွဲ့ကတက်ဆွဲချပြီးစစ်ကောင်စီတပ်အပြင်တိုင်းရင်းသားလက်နက်ကန်အဖွဲ့ပေါင်းစုံတို့ကလည်းစစ်တရခွန်ငွေတွေကောက်နေပြီးလုံခြုံရေးပိုင်းလည်းစိတ်မချရသေးတဲ့အတွက်နေရပြန်ရဲ့အဆင်မပြေသေးဘူးလို့စစ်ပေးရှောင်မျိုးသားတယောက်ကပြောပါတယ်ပြန်လို့လည်းမပြန်ရေးဘူးလေလို့ဖြစ်တယ်လေခါမှလည်းဟိုလိုမျိုးလုံခြုံမှုမရှိသေးဘူးလေအေးရှင်းရှင်းမဖြစ်သေးဘူးလေရှင်းရှင်းရေးမရသေးဘူးပေါ့အဖွဲ့ကတော့အဲ့ဒီလိုပြန်ရေးတော့ဟုတ်မှာတင်တယ်အဲ့ဒီလိုမျိုးအခြေအနေတွေကြောင့်စစ်ပေးရှောင်တွေဟာနေရကိုမပြတ်နိုင်သေးပဲကြောင်မင်းမျိုးပေါ်ကရှမ်းစပယ်နဲ့ရင်ကျေမှုပိုင်နေရာမှာနေထိုင်နေရပြီးတချို့ကတော့အိမ်ငှားပြီးနေထိုင်ကြရတယ်လို့စစ်ပေးရှောင်တွေကပြောပါတယ်ကြောင်မင်းမျိုးပေါ်ကစစ်ပေးရှောင်တွေကိုအောက်တိုဘာလကုန်ပိုင်းမှာအပြီးနေရကိုပြန်ချဖို့ညွှန်ကြားချတာဖြစ်တယ်လို့ကြောင်မင်းမျိုးရှမ်းစပယ်နဲ့ရင်ကျေမှုအကျဉ်းဥက္ကဋ္ဌဆိုင်းလန်းဟန်ကပြောပါတယ်အပေါ်ကညွှန်ကြားတာတော့ဒီအောက်တိုဘာကုန်တော့ပိတ်သိမ်းဖို့တော့ပြောတယ်ပေါ့နော်အဲတော့ဒီကတိုက်ပွဲရှောင်ဒီအချင်းဒီကိုသူတို့ကပြန်ရှင်တယ်ပေါ့လေအဲတော့ပြန်ဖို့အတွက်ပြင်ဆင်ဖို့ပထမတစ်ခေါက်လာပြောတယ်နောက်ဒုတိယခေါက်ကျတော့သူတို့ပြန်လာတော့ဒီကတိုက်ပွဲရှောင်တွေကသူတို့ရဲ့အခက်အခဲကိုပြောတယ်ကျွန်တော်တို့ကပြန်ရှင်တယ်ဒါပေမဲ့ပြန်လို့တော့မရပြန်မရတဲ့အကြောင်းကဥပမာ EA ကိုဒေလိရှိတယ်အဲဒါကြောင့်ပြန်မရတာအကြေးဒီဖက်ကလုံခြုံရေးအပြေဝါနဲ့အလိုက်ပို့ပေးနိုင်တယ်လုံခြုံရေးယူပေးနိုင်တယ်ဆိုရင်တော့ကျွန်တော်ပြန်မယ်ဆိုပြီးမှအဲ့လိုပြန်တောင်းဆိုတော့ဒီအဲ့လားဆိုရင်တို့ဒီဖက်ကပြောတဲ့ဟာကိုပြန်တင်ပြမယ်ဆိုပြီးမှပဲအဲ့မှလည်းရက်သွားတယ်အခုချိန်ကြီးဖိအားတော့ဘာမှမလာလေစစ်ကောင်စီကအောက်တိုဘာလကုန်မှာနေရပြန်ချဖို့နဲ့မြို့ပေါ်ကစစ်ရှောင်စခန်းတွေပိတ်တင်ရေးညွှန်ကြားထားတဲ့အတွက်လက်ရှိမှာစစ်ပေးရှောင်တွေဟာအခြေအနေကိုစောင့်ကြည့်နေကြတယ်လို့ဆိုပါတယ်လက်ရှိကြောင်မင်းမျိုးကရှမ်းစာပေနေရင်ကျဲမှုအတင်းရှိစစ်ရှောင်စခါမှာတော့ဟူးစွန်မြိုင်းဆိုင်တွန်ဟတ်စတဲ့ကျေးရွာတွေကစစ်ပေးရှောင်အိမ်ထောင်စု46စုလူဦးရေစုစုပေါင်း186ယောက်ရှိနေတယ်လို့အတင်းဥက္ကဋ္ဌကပြောပါတယ်ဒီရှမ်းစာပေနေရင်ကျဲမှုအတင်းမှာခလုံးနေကြတူတွေအပြင်မြို့နယ်တစ်ခုလုံးမှာစစ်ပေးရှောင်ဦးရေ2000ကျော်လောက်ရှိနေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့သူကပြောပါတယ်ဒါအပြင်အခုနှစ်ဇွန်လလတုန်းကလည်းကျောင်းမေရစစ်ပေးရှောင်900ကျော်ဟာရှမ်းပြည်ကျောင်းပိုင်းဟူပုံမြို့နယ်အတွင်းကိုပြောင်းရွှေ့အခြေချသွားတာလည်းရှိခဲ့ပါတယ်။ခုဆွန်ကျေးရွာဦးစုချေရစစ်ပေးရှောင်ပြည်သူတွေဟာရှမ်းပြည်ပြည်လေထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA နဲ့ရှမ်းပြည်တတိယပါတီရှမ်းပြည်တပ်မတော် SSPP SSA ပလောင်ပြည်နယ်လူမျိုးရေးကျပ်ဦးတအားမျိုးကျပ်လူမျိုးရေးကျပ်မတော် PSLF DNLA မဟာမိတ်တပ်တို့အကြားကတိုက်ပွဲတွေကြောင့်ဒီခေတ်ရနေ့ကတည်းကကြောင်မင်းမျိုးကရှမ်းစပယ်နဲ့ရင်ကျဲမှုအတင်းမှာစစ်ပေးရှောင်အဖြစ်ခလုံးခဲ့ကြရတာဖြစ်ပါတယ်။